Makui time, yes, Junior Nema, Ocula, Sakonian, Manabanga, Sainte, you are Toyo Bagane, Nimala, you are Bago, sit down, don't know quite a lot of second jita point, eh? Hidaka, tapore, jar, type, web, bobby, second jita point, when Kona Uti, this on Dora, hello, here's a Junior Nebi, Dukako, tapogata, when she do Duga, Piovare, Sainte, do you ne, Bono, Sainte, do you ne, Nimala, you are Chabono, a jar of the chima, generally, Manaka, Unai, no, Bono. I'm a teacher. ဒီကားနဲ့ကိုလာပြီးတော့အလောင်းကိုကောက်တော့တီးရတယ်ပေါ့နော်အဲဒီလိုကြီးရတော့ခုနကောင်းတော့ကြာတယ်တီးရရဟုတ်ရေစကြိုးခလာရနေ၅၆တက်ကနေထွက်လာတဲ့စစ်ကောင်စီစစ်ကြောင်းဟောကုလာစစ်ချောင်းနေကကြောက်ဖူးကြေးရမှာညအိပ်ပြီးနောက်မြိုင်မြို့နယ်အတွင်းကကန်နီပြူရကိုအင်အားဖြည့်တင်းဖို့တွားရောက်တဲ့အချိန်မှာတိုက်ပွဲဖြစ်ပွားခဲ့တာလို့ဆိုပါတယ်တိုက်ပွဲဖြစ်ပွားချိန်ဟာတနိုင်းနီးပါးလောက်ကြ
ဒီလိုမျိုးနယ်အတွင်းမှာစစ်ကောင်စီတပ်စခန်း၃ခုနဲ့ရဲစခန်း၄ခုရှိပြီးမြို့နယ်အတွင်းမှာဆေးရုံလှုပ်ရှားမှုတွေအများရှိနေကတခြားမြို့နယ်တွေကိုစစ်ကူသွားရောက်တာအင်အားဖြည့်တင်တာတွေလည်းလှုပ်ဆောင်နေရှိတယ်လို့သိရပါတယ်။